ကျွန်တော်အခုပြပြထားတဲ့နီလန်းလေးတွေတိုင်းသင်နေနေလေ့လာမယ်ဆိုရင်ကျွန်တော်မှာကိုအရင်ကထပ်မြင်နေစတဲ့တက်မြောက်နိုင်မှာဖြစ်ပါတယ်အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ JS မှာကျွန်တော်မှလည်းတက်ပြီးတော့သင်ကြားနေတဲ့ဆရာပြဖြစ်ပါတယ်အခုဗီဒီယိုမှာတော့ကျွန်တော်မှာကိုလေ့လာတဲ့ခါကျရင်ဘယ်လိုမျိုးလေ့လာတာသင်နေနေပုံပြီးတော့မြင်စတဲ့တက်မြောက်နိုင်မယ်ဆိုတဲ့နီလန်းလေးကိုပြင်ပြပေးသွားမှာဖြစ်ပါတယ်ပထမဆုံးအနေနဲ့ကျွန်တော်တို့တွေဘာသာစကားတစ်ခုကိုလေ့လာတဲ့ခါကျရင်အရင်ဆုံး input ကိုယ့်ရဲ့အုံနောက်ထည့်ကိုအရင်ဆုံးထည့်ရတယ်အဲ့တော့ input အနေနဲ့ကျွန်တော်တို့ဘာတွေပါမလဲဆိုရင် listening ပါမယ် reading ပါမယ်အဲ့တော့ listening ကိုကျွန်တော်တို့ဘယ်လိုမျိုးလေ့လာလို့ရမလဲအဲ့တော့စာသင်ခန်းထဲမှာကျွန်တော်တို့သင်ကြားထားတဲ့ဆရာမရဲ့ပြောတဲ့တန်လေးတွေကိုနားထောင်လို့ရမယ်နောက်ပြီးကိုယ့်ဘာကို set study လုပ်လို့ရမယ် YouTube ရှိမယ် music တွေကနေပြီးတော့နားထောင်လို့ရတယ် reading ကကြတော့ကျွန်တော်တို့တွေစာအုပ်တွေဖတ်ပြီးတော့လေ့လာလို့ရပါတယ်နောက်တစ်ချက်အနေနဲ့ကျွန်တော်တို့တွေ vocabulary တွေဖြစ်တဲ့ကိုတိုဘာခန်းကြီးတွေကိုလေ့လာမှတ်သားရမှာဖြစ်တယ်အဲ့တော့ကိုတိုဘာတို့ခန်းကြီးကိုကျွန်တော်တို့တွေတပြိုင်တည်းတွဲမှတ်လို့ရတဲ့နည်းရှိတာကကိုတိုဘာတချို့တွေမှာခန်းကြီးနဲ့ရေးထားတဲ့အရေးသားလေးတွေရှိတယ်အဲ့တော့ဒီရေးသားလေးတွေကိုကျွန်တော်တို့ကခန်းကြီးနဲ့ကိုတိုဘာနဲ့အတွဲပြီးတော့အတိတ်ပဲမှတ်သားရင်ပို့ပြီးတော့မြင်မြင်ဆန်တိမ်မြောက်နိုင်မှာဖြစ်ပါတယ်နောက်တစ်ချက်အနေနဲ့ကတော့ကျွန်တော်တို့တွေကပြန်ပြီးတော့ output ထုတ်ရမယ်အဲ့တော့ output ထုတ်ဖို့အတွက်ဆိုရင်ကျွန်တော်တို့က speaking ရှိတယ် writing ရှိတယ် speaking ကကျတော့ကျွန်တော်တို့တွေကလေ့လာထားတဲ့ grammar structure တွေကိုအသုံးချပြီးတော့ပြန်ပြီးတော့ထုတ်ပြီးတော့သုံးလို့ခြင်းအဖြစ်လဲ speaking ကိုလေ့ကျင့်လို့ရတော့တခါလေကျရင်ကျွန်တော်တို့တွေ short form phrase လေးနဲ့ပြောရတဲ့ဟာလည်းရှိတယ်ပေါ့နော် writing ကတော့မဖြစ်မနေ grammar structure နဲ့သုံးတာကပို့ပြီးတော့သင်နေတဲ့အကျိုးရှိတွေမှာဖြစ်ပါတယ်နောက်ဆုံးချက်အနေနဲ့ကျွန်တော်ပြောချင်တာကတော့ grammar ပေါ့ grammar ကပြောရမယ်ဆိုရင်ဘာသာစကားတစ်ခုမှာအရင်အရေးကြီးဆုံးခန်းကဏ္ဍတစ်ခုကနေပါပါတယ် grammar မရဘူးဆိုရင်ကျွန်တော်တို့စာကြောင်းတည်ဆောက်တာကအဓိပ္ပာယ်လွဲမှားမှုတွေအများကြီးဖြစ်သွားနိုင်တယ်ဒါကြောင့် grammar ကိုကျွန်တော်တို့တွေတည်ကြလေ့လာပြီးတော့ဘယ်နေရာတွေမှာဘယ်လို grammar လေးကိုအသုံးချရဲဆိုတာကိုနားလည်သဘောပေါက်မယ်ဆိုရင်သင်အနေနဲ့မြင်မြန်တန်တန်ဘာသာစကားကိုတက်မြောက်နိုင်မှာဖြစ်ပါတယ်သင်အနေနဲ့ကျွန်မဘာသာကိုသင်ယူဖို့စိတ်ကူးထားတဲ့ဆိုရင်ကျွန်တော်တို့ GYS page ဒီမှာဆက်သွယ်ဆုံးဖြတ်မြင်နိုင်လို့ယခုဗီဒီယိုလေးအောက်မှာလည်း comment ချန်ကဆက်သွယ်ဆုံးဖြတ်မြင်နိုင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုမှာပြန်လည်ဆုံတွေ့ပါအောင်မယ်